बिस्मिल्लाहिर्रहमानिर्रहीम अल्हम्दुलिल्लाहि वहदा वस्सलातु वस्सलामु अला मन ला नबी बादा अम्मा बादु फऊजु बिल्लाहि मिनश्शैतानिर्रजीम बिस्मिल्लाहिर्रहमानिर्रहीम। أعوذ بالله من الشيطان الرجيم بسم الله الرحمن الرحيم يا أيها الذين آمنوا كتب عليكم الصيام كما كتب على الذين من قبلكم لعلكم تتقون لذا علم تنا بنيا شميان مسلم يودا ميود مي بونو كميا أخو جنو رمضان بدا بيما بيو بيا نيرا فيت أخو نا رو သူကနိုင်ခွက်ပြင်းလိုင်းချပြီးလိုင်းချသွားတဲ့ပုံစံရှိပါတယ်နိုင်ခွက်တဲ့ပူပြောလို့မရလို့လားမသိပါဘူးလိုင်းချသွားတယ်အခုဒါအင်ရှာလာဒါဒုတိယပိုင်းလို့မှတ်ယူပါနော် so ရမဇန်နဲ့ပတ်သက်ပြီးမှကျွန်တော်ပြောနေတာကရမဇန်ကိုကျွန်တော်တို့ဘယ်လိုပြင်ဆင်ရမလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးပြောခဲ့ပါပြီအခုရမဇန်ထဲမှာဘယ်လိုနေရမလဲဘယ်လိုဖြတ်သန်းရမလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးပြောပြပါမယ်ဆိုတော့တမန်တော်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကရမဇန်မှာဘယ်လိုနေခဲ့လဲဘလို့ဖြတ်တန်းခဲ့လဲအဲ့ဒါကိုဒီအစီအစဉ်မှာပြောပြပါမယ်နော်ဟုတ်ပြီနံပါတ်1ချက်ကတော့ကျွန်တော်တို့အနေနဲ့ရမဇန်ကိုဖြတ်တန်းတဲ့အခါရမဇန်ကိုရောက်တဲ့အခါကျရင်ကျွန်တော်တို့အနေနဲ့ဒီရမဇန်ကိုမိမိအနေနဲ့ပါဝင်ခြင်းရမဇန်မှာမိမိအနေနဲ့အီဘာဒတ်လုပ်ခြင်းရမဇန်မှာမိမိအနေနဲ့အလ္လာဟ်ဘက်ကိုလှည့်ဖို့အတွက်မိသားစုပေါ်မှာအနစ်နာခံတဲ့ကိစ္စတွေမိသားစုပေါ်မှာကိုယ်အနေနဲ့ဟလာဒီရမဇန်မှာရမီတာစုကိုဒီနဲ့မှာရှိဖို့အတွက်ကြိုးစားနေတာလေကိုကိုတိုင်းဒီမှာရှိဖို့အတွက်ကြိုးစားနေအားလုံးဟာဒီတန်အလာရှင်းတော့ပဲဖြစ်ရမယ်ကိုပဝင်းချင်းကမကောင်းပြောမှမလို့ဒါမှမဟုတ်ကိုကအာသက်ဖြစ်နေလို့ကိုပဝင်းချင်းကလူတွေကကိုမိသားစုလူတွေကရိုဇာထားနေလို့ကိုလည်းထားတာအဲ့လိုလုံးဝမဖြစ်ရဘူးဟလာဒီရမဇန်ဒီဟလာဒီရိုဇာဒီဟလာငါ့ကိုကိုနာတွေကနေလွတ်ငြိမ်းချမ်းသာဝင်ပေးမယ့်အရာဟလာငါ့ကိုအဆင့်တန်းမြင့်ပေးမယ့်အရာဟလာကဘာမှာငါ့ကိုဟလာကဘာရဲ့အာဇက်ကနေလွတ်ငြိမ်းချမ်းသာဝင်ရမယ့်အရာဂျဟန္နမ်မှာငါ့ကိုဂျဟန္နမ်ဒီပြန်နေကဲတင်ပေးမယ့်အရာအလားဒီရိုဇာဟာငါ့ကိုအလားရှင်နဲ့နှီးဆက်စေမယ့်အရာဒီရိုဇာရဲ့ဆွပ်ကိုအလားရှင်ကိုယ်တိုင်ချီးမြှင့်မယ့်အရာစသည်ဖြင့်အပြည့်အဝယုံကြည်မှုအပြည့်နဲ့ကျွန်တော်အနေနဲ့ဒီရမဇန်ကိုပါဝင်ဖို့ကြိုးစားရပါမယ်ဒီရမဇန်ကိုကျွန်တော်အဲ့ဒီနှီးရက်တွေနဲ့ကျွန်တော်ဒီမှာပါဝင်ဖို့ကြိုးစားမှာမဟုတ်ဘူးဆိုရင်ကျွန်တော်အနေနဲ့တခြားနှီးရက်တွေတခြားပုံစံတွေတခြားဟာတွေရှိနေမယ်ဆိုရင်နေ့စဉ်ဖြတ်တန်းမှုမှာကျွန်တော်ဆွပ်မရပဲဆွပ်ကနေကျွန်တော်လက်မဖြစ်နေပါလိမ့်မယ်များသောအဖြစ်ဒီတစ်ချက်ကဘာလို့ကျွန်တော်အော်ဒီအရကိုဟိုပြောနေရလဲဆိုတော့မွတ်စလင်အများစုကကျွန်တော်တို့ပတ်ဝန်းကျင်မှာကဒီတိုင်းပဲဟို reward တစ်ခုရပါဘောနော်ကိုယ့်ရဲ့ပုံမှန်ပတ်ဝန်းကျင်လက်ပတ်မှုအရသာဒီအရာတွေကိုလုပ်နေပြီးမှကိုယ်လာဒီအရာတွေလုပ်မယ်ဆိုရင်ဘာဆွဲပြရမယ်ဆိုတဲ့ဟာတွေဟာလာဒါတွေလုပ်မယ်ဆိုရင်ကိုယ့်ကိုအလားရှင်ဘဲအရာတွေချီးမြှင့်မယ်ဆိုတဲ့အရာတွေအလားရှင်ထံကနေမျောလင့်ချက်အပြည့်နဲ့အမှလောက်တာမရှိဘူးနမတ်ဖတ်တဲ့လူတွေအလားဟာလာအလားရှင်ထံမှာငါအလားရှင်အရှိမငါရက်နေတယ်ဆိုတဲ့အသိရှိပြီးနမတ်ဖတ်တဲ့လူတွေဘယ်နှယောက်ရှိတယ်အဲ့လိုပဲဟာလာဝူဇူလုပ်တဲ့အခါမှာဒီလက်ကနေပြီးမှရေစီးသွင်းသွားတဲ့အခါမှာဒီငါရဲ့ခွနာတွေဒီရေနဲ့အတူတူပါသွားပြီဆိုတဲ့အသိရှိပြီးလုပ်တဲ့လူတွေဘယ်နှယောက်ရှိလဲအရင်နေပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ပြောင်းလဲမှုကလည်းပဲနေပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့ရနေ့ကျွန်တော်ဆုံးဖြတ်မယ်ကျွန်တော်တို့အာမလီအားလုံးကိုဟာလာအီတီဆပ်နဲ့နော်အီတီဆပ်နဲ့ကျွန်တော်တို့လုပ်မယ်အလာရှင်ထံကနေအကျိုးဆွတ်အပြည့်မြော်ကိုဥမာအလာရှင်နှစ်သက်မှုအပြည့်ထားပြီးမှဘယ်အာမလုံးလို့ကျွန်တော်တို့လုပ်မယ်ဒါဆိုရင်ကျွန်တော်တို့အတွက်ဒီရမဇန်ကအင်ကီလာဘ်ရရမဇန်ဖြစ်လိမ့်မယ်ကျွန်တော်တို့ကိုပြောင်းလဲမှုပေးမယ်ရမဇန်ဖြစ်လိမ့်မယ်ဆိုအရင်ကုန်ခဲ့တဲ့ရမဇန်နဲ့ပိုကောင်းတဲ့ရမဇန်ကိုဟာလာကျွန်တော်တို့လုပ်ဖို့အတွက်ကျွန်တော်တို့မှာပလန်တွေရှိရမယ်ကျွန်တော်တို့မှာအစီအစဉ်တွေရှိရမယ်ဘယ်လိုလုပ်မလဲဆိုတော့အခုချိန်ဒီအစီအစဉ်မရှိသေးဘူးဆိုအချိန်ရပါသေးတယ်အစီအစဉ်ဆွဲပါဒီရမဇန်ကိုဘယ်လိုကုန်ဆုံးမယ်ဆိုတော့ဟာလာအစီအစဉ်မရှိပဲအလုပ်လုပ်တဲ့လူကဒါကြုံတိုးတွေပေါ့နော်စီးပွားအိမ်မှာပဲဖြစ်ဖြစ်လူမှုအိမ်မှာဖြစ်ဖြစ်ဘာမှပလန်မချပဲဘယ်လုပ်ပဲလို့အောင်မြင်ဖို့မရှိပါဘူးဆိုရမဇန်ကိုလည်းပဲဟာလာဒီတိုင်းပဲဟိုကြုံလို့ဝင်တိုးလိုက်တဲ့ပုံစံမျိုးလုပ်မယ်ဆိုရင်တော့ကျွန်တော်တို့ကိုရမဇန်ကအကျိုးပေးမှာမဟုတ်ပါဘူးကျွန်တော်တို့ဟာမွတ်စလင်တွေဖြစ်တဲ့တမန်တော်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကရမဇန်မရောက်ခင်3-4လအရင်ကရမဇန်အတွက်ပြင်ဆင်တယ်ဟာလာ
रजब थया नहीं मैं दुआ रही टाउ नहीं रे अल्लाह अल्लाहुम्मा बारिक लना फी रजब व शाबान व बल्लिग लना रमजान सो बिमा रजब थया नहीं टाउ नहीं रे पिन सिन नहीं रे अल्लाह शाबान यौ भी सो रमजान तो रोजा अपी था भी मा अल्लाह रमजान तो पिन सिन नहीं रे असो चनो लो ले तमन भी सल्लल्लाहु अलैहि वसल्लम या उम्मत फिट दे अखु रमजान हु चनो लो पाउ दे गया ने चनो लो कों सों लो मया रो बा हु चनो लो नी ने अपी व ကျွန်တော်တို့အနေနဲ့အလားဆောက်အချိုးအပြည့်အဝမျောကိုပြီးနောက်ပိုင်းမှာဒီမှာကျွန်တော်တို့ပါဝင်ဒီရမဇန်ကိုကုံဆုံးဖို့နံပါတ်1အနေနဲ့ကျွန်တော်တို့ကြိုးစားမယ်နံပါတ်1အနေနဲ့တမန်ကြီးဆလောဆန်ရမဇန်မှာပါလို့လေဆိုတဲ့ဟာနဲ့ပတ်သက်ပြီးကျွန်တော်တို့ဆင်းနေမယ်ရမဇန်မှာပထမအဦးဆုံးတမန်ကြီးဆလောဆန်လှုပ်တာကအများဆုံးလှုပ်တာပေါ့နော်အများဆုံးတော့တမန်ကြီးဆလောလာလေဝဆလမ်ကရမဇန်မှာအလားကျန်တော်မြတ်ကုရ်အန်ကိုအလားအရင်ထက်ပို့ပြီးမှဒေါ်အရင်ထက်ပို့ပြီးမှကျန်တော်မြတ်ကုရ်အန်ထဲမှာနင်းမြုပ်လေးရှိတယ်ကျန်တော်မြတ်ကျန်တော်မြတ်ကုရ်အန်ရဲ့တဏ္ဍမေကုရ်အန်နဲ့တဏ္ဍမေကုရ်အန်ကိုဖတ်တယ်ရွတ်တယ်ပြီးတော့တဏ္ဍမေကုရ်အန်ရဲ့အတိတ်ဘယ်တွေစဉ်းစားရလဲအဲ့ဒီတဏ္ဍမေကုရ်အန်နဲ့ပတ်သက်တဲ့ဟလာတာလီမ်တွေပဲပေးတယ်ဆိုတော့တဏ္ဍမေကုရ်အန်ထဲမှာဘယ်လောက်ထိနှိမ့်မြုံလဲဆိုတော့ဟာဇတ်ဂျီဘရာအီလ်အစ္စလမ်နဲ့အတူတူတမန်ကြီးဆလောဆန်မှာဟာဇတ်ဂျီဘရာအီလ်အစ္စလမ်ကိုတဏ္ဍမေကုရ်အန်ကိုဟလာတက်ခတ်နက်ခတ်လာရှိတယ်အဲ့တော့ကျွန်တော်တို့နေဖုန်းဝင်လာတဲ့အတွက်လိုင်းကျပါတော့အခုပြန်ချရပြီထင်ပါတယ်နော်ချရပြီလားမသိဘူးဘစ်မလာရာဟ်မန်ရာဟီမ်ဆိုတော့ပထမအဦးဆုံးကျွန်တော်တို့ကျမ်းတော်မြတ်ကုရ်အန်မှာကျွန်တော်တို့များများအချိန်ပေးမယ်ဒုတိယတစ်ချက်ကတမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ကဒီလမှာအများဆုံးတမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ကအပေးခံရရမှုကိုအပြအရန်လုပ်လေးရှိတယ်အဲ့ဒါဒီလမှာတမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဆလမ်ကအဲ့ဒါမိမိစီမှာတမန်တော်မြတ်ဆလ္လာလာဟ်အလัยဟိဝဘာပဲတောင်းတော့တမန်တော်မြတ်ဆလ္လာလာဟ်ပြေးဝအောင်လုပ်လေးရှိတယ်ဟိုဟာဒီစ်အရှိကြီးမှာလည်းပဲဟာလာဒီမှာဆိုရင်ဟလာပထမပိုင်းမှာဆဘလုတ်ဖို့တဲ့ဟာဟိုဝါရှာရုဆဘရီဝဆဘရုဆဝါဘူဂျန္နာဟလာဒီလာဟာအကယ်၍ဒီလာမှာအမလုတ်တဲ့အခါကျရင်အမလုတ်တဲ့အခါကျရင်ခက်ခဲမှုတွေရှိလိမ့်မယ်နေပူတဲ့ခါမှာရိုဇာအတွက်ခက်ခဲမှုတွေရှိလိမ့်မယ်အဲ့လိုပဲကိုယ်မှာခက်ခဲမှုဒီလာမှာတေချာပေါ့တော့ရှိမှာပဲဒီခက်ခဲမှုတွေပေါ်မှာကြော်လွားပြီးမှအလာရှင်ဘက်ကိုလက်ရည်အတွက်အပြည့်ဝကြိုးစားမယ်ဆိုရင်အဲ့ဒီအဲ့လိုမျိုးဆဘလုတ်ပြီးကြိုးစားမယ်ဆိုရင်ဟလာဟိုဝါရှာရုဆဘရီဝဆဘရုဆဝါဘူဂျန္နာဒီလာဆဘလုတ်အမလာဖြစ်တဲ့အဲဒီဆဘကိုဒီဆဘလောက်တဲ့သူကိုအလားအလားရှင်ကဂျန္နတ်ကိုချီးမိမယ်ဆိုပြီးမှအမိန့်ရှိထားတယ်ပြီးတော့ဝါရှဟရုလ်မဝါဆာဒီဝါရှဟရုလ်ယူဇာဒူဖီဟီမင်ရစ်ကီဟီမိုမင်ဒီလာဟာအလားမိုမင်ဒီပေါ်မှာအလားရှင်ကရိုဇီကိုပို့ပြီးခါတိုင်းတဲ့ပို့ပြီးချီးမြှင့်နေလားဖြစ်တယ်ဒါကြောင့်မလို့ဒီလာမှာအလားရိုဇာတဲ့တွေကိုအလားဝါဖြေဖို့အတွက်စီစဉ်ပေးကြမရှိစင်းရဲသားတွေကိုအလားသူတို့အတွက်အလားစီစဉ်ပေးပါဆိုပြီးမှတမန်တော်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်ကအမိန့်ရှိတယ်ဆိုတော့ဒီလာဟာအလူအတန်းရဲ့လာဖြစ်တယ်ကျွန်တော်တို့များကျွန်တော်တို့ပတ်ဝန်းကျင်မှာအခုဒီလိုမျိုးယောဂကတ်ဆိုးကြောင့်မလို့ပို့ပြီးမှဆိုးရွားတဲ့ပို့ပြီးမှဆိုးရွားတဲ့အခြေအနေတွေဖြစ်နေပါလိမ့်မယ်အလားလူတွေတော်တော်ပဲအခက်ခဲတွေရှိနေပါလိမ့်မယ်အဲ့ဒါကြောင့်မလို့သူတို့ဘောမှာသူတို့ဘောမှာကျွန်တော်တို့ကြိုးစားတဲ့အလုပ်ကိုကျွန်တော်တို့လုပ်ရမယ်သူတို့ဘောမှာကျွန်တော်တို့အပြည့်အဝသူတို့ရဲ့ရိုဇာထားဖို့အတွက်အခက်အခဲမရှိအောင်ကျွန်တော်တို့ဟလာမိမိတို့တက်ဆွမ်းနိုင်တဲ့ဘက်ကနေကူညီပေးပါဟလာဒါဒီလာရဲ့တည်တံ့ထူးခြားချက်တမန်တော်ကြီးဆလ္လာလာဟ်အလัยဟိဝဆလမ်လှုပ်တဲ့အလုပ်ဖြစ်ပါတယ်အဲ့လိုပဲနောက်တစ်ခုကတော့ဒီလာဟာရိုဇာပေါ့နော်ဒီလာဟာရိုဇာရဲ့လဖြစ်တဲ့ဒါဆိုကျွန်တော်တို့ရိုဇာကိုဟလာ30ရက်30လုံးအပြည့်အဝထားဖို့လုပ်မယ်ဒါကတရီဘီယက်ရဲ့လဖြစ်တယ်မိမိကျွန်တော်တို့ပြောင်းလဲဖို့အတွက်ဒီလာဟာလာတာဖြစ်တယ်ဆိုတော့ဒီလာမှာအကယ်ရက်30ကျွန်တော်ပါပန်ဒီနဲ့ကျွန်တော်ဟလာအပြည့်အဝကျွန်တော်လုပ်မယ်ဆိုရင်ကျွန်တော်ဘဝတစ်ခုလုံးပြောင်းလဲဖို့တည်းအာမခံချက်ရှိရလာဖြစ်တယ်ကျွန်တော်တို့ဟာများသောအားဖြင့်ဒီလအစပိုင်းမှာတော့ကျွန်တော်တို့ဂျိုးနဲ့လားပလီမာဆိုလဲပထမ
ကျွန်တော်တို့အုပ်စုကတော့ကျွန်တော်တို့ကဟိုဂျိုးစ်တော့ကျွန်တော်တို့တော်တော်ရှိတယ်သူတော့ခဏတဖြုတ်ကောက်ယူမိလောက်ကြတယ်ရမဇန်အလယ်မှာဆိုရင်လူပျောက်သွားတယ်ရမဇန်နောက်ဆုံးပိုင်းမှာထပ်လူနေနေတွေးရတယ်ဆိုတော့အဲ့လိုမျိုးမလုပ်ပါနဲ့နော်ရမဇန်တလလုံးဟာကျွန်တော်တို့အတွက်အလားပြောင်းလဲမှုရတယ်ဒီသင်္ကန်းတစ်ခုဟုတ်တယ်ကျွန်တော်တို့ကိုဘဝကိုပြောင်းလဲပေးမယ်ရက်30ကိုးစ်တစ်ခုဟ
အဲ့ဒါစိတ်ဓာတ်ကိုကျွန်တော်တို့ရဲ့အဲ့ဒါစိတ်အားထက်သန်မှုကိုအစနဲ့အဆုံးအထိယူသွားဖို့ကြိုးစားပါကြိုးစားပြီးဒီရိုးစားကို၃၀အပြည့်ရအောင်ထားပါအဲ့ဒါအမျိုးသားတွေအနေနဲ့၃၀အပြည့်ထားလို့ရတယ်ဘလို့အချိန်မှာမှရော့အောင်မလုပ်ပါနဲ့အဲ့ဒါခွင့်ပြုချက်ရှိတဲ့အခါမျိုးကြရင်တော့တမျိုးပေါ့ဗျာရတော့ကျွန်တော်ရိုးစားအပြည့်ထားဖို့ကြိုးစားမယ်ဒါကျွန်တော်တို့ကမှ forest ဖြစ်တယ် ဆိုတော့ညနောက်ဆုံးနံပါတ်၄ချက်ကတော့တမန်ကြီးဆလ္လာလာဟူအလိုင်းဝါဆလမ်က ဒီလာမှာ ala nyama she liya de namaz din ne ala than wo sat ta le chi de ala hazrat aisha takhe ma ji me chi de di ramzan la ma so taman namaz sallallahu alaihi wasallam ga chano ro wo le no de ko ko dai le ala than ma ala ibadat din ne ni le chi de so ima di nya wo ibadat ne kon song ne wo alou wo lou de da jaw mo chano ro ala seri twa pyin sin bi so chano ro aso yi tha me ala tanai law ga ne chano ro tha bi ma chano ro ala ibadat de de ma ni myauk bi ma chano ro ala ishraq chain thi no ဒီ 2 နာရီ 3 နာရီ လောက်တဲ့အထ ဣဘာဒတ် လုပ်ပြီးမှ ဆယ်ရီ စားပြီးရနဲ့ ဖဂျီ ပြီးရနဲ့ အိရှရက် ချိန် ဒီ ဣဘာဒတ် တမှာ နေပြီးမှ အိရှရက် ပြီးမှ ကျွန်တော်တို့ 8 တဲ့ လုပ်တွေ လုပ်မယ် ဆိုရင် တော်တော်ပဲ အဆင် ပြေတယ် ဒါမျိုး စီစဉ် ထားမယ် အစိမ် စရာ ဆွဲ ထားမယ် ဆိုရင် ကျွန်တော်တို့ ဒီ လ ဟာ ပြပြဝါအမလုတ်ဖို့အတွက်ကျွန်တော်တို့အတွက်အစဉ်ပြေးလိမ့်မယ်ဒါကြောင့်ဒီ၄ချက်ကိုကျွန်တော်တို့အဓိကမြန်မြန်လုပ်မယ်နဖီလ်အီဘာဒတ်တွေနဲ့ကျွန်တော်တို့အပြည့်ဝဟလာအလာရှင်းတန်ချင်းကတ်မယ်ညမှာတရာဝီနမတ်ကိုကျွန်တော်တို့ဆွဲမြဲစွာဖတ်မယ်ဟာဖီဇာရှိတဲ့လူတွေကမိမိတို့အိမ်မှာပဲခဇန်တရာဝီဖတ်မယ်ဟာဖီဇာရှိတဲ့အမျိုးသမီးတွေကမိမိတို့ရဲ့အမျိုးသမီးတွေကိုမိမိတို့ရဲ့
ခရံကိုကျွန်တော်တို့အနည်းဆုံးတစ်ခတ်တန်းသိမ့်မယ်နှစ်ခတ်တန်းသိမ့်မယ်သုံးခတ်တန်းသိမ့်မယ်မိမိတို့တက်ဆွမ်းနိုင်တယ်များကျန်တော်မြတ်ခရံထဲမှာကျွန်တော်တို့အချိန်ပေးမယ်အဲ့လိုပဲအစ်တိဂ်ဖာတောဘာဒရူရှရီဖ်စသည်ဖြင့်အဲ့ဒီအရာတွေမှာကျွန်တော်တို့အချိန်နေပေးမယ်တောဘာတွေမှာကျွန်တော်တို့များများဖတ်မယ်အလာရှင်ထံကိုကျွန်တော်တို့အပြည့်ဝလဲမယ်အဲ့ဒီလမှာသီးသန့်ဒူအာလေးတွေရှိတယ်ဟုတ်တယ်မလားဟလာဂျဟန်နမ်ကနေကင်းလို့ဖို့တောင်းတဲ့ဒူအာဂျဟန်နတ်ကြရှိဖို့ဒူအာဟလာအလောင်းမအင်နာနစ်အလုကလ်ဂျန်နတ်ဝါနာအူဒူဘီကဘီနန်ဝါနာအူဒူဘီကမင်နနာဒီဒူအာကိုကျွန်တော်တို့များများဖတ်မယ်များများဖတ်ပြီးမှကျွန်တော်တို့ဟလာဂျန်နတ်တောင်းမယ်ဂျဟန်နမ်ကကွင်းလို့ခင်းလို့ခင်းတောင်းမယ်ရိုဇာကိုကျွန်တော်တို့မပြတ်ထားမယ်ဒီလမှာကျွန်တော်တို့အလှူတန်းအများဆုံးလုပ်ပဲဟလာအီဘာဒတ်ကိုထိခိုက်မဲ့ဈေးဝယ်တဲ့ကိစ္စတွေမိသားစုကိစ္စအားလုံးကိုကျွန်တော်တို့အနည်းဆုံးဟလာအချိန်အနည်းငယ်ပေးပြီးအလုပ်ပြီးသွားအောင်ကျွန်တော်တို့စီစဉ်မယ်အမျိုးသားတွေကအမျိုးသမီးတွေကိုအဲ့ရတဲ့အတွက်စီစဉ်ပေးရမယ်စီစဉ်ပေးပြီးမှဒီလဟာဟိုကျွန်တော်တို့စားချိန်ပြောင်းသွားတဲ့လမ်းမဟုတ်ပါဘူးနော်ကျွန်တော်တို့အများစုတက်ကတော့ဒီလပုံမှန်ဆိုတော့ထမင်းကိုနေ့လယ်7နာရီစားတယ်ညစာကိုညနေ9နာရီစားတယ်အခုကစားချိန်ပြောင်းသွားတယ်ထမင်းကိုနေ့လယ်မစားတော့ဘူးမနေ့စားတယ်4နာရီစားတယ်ညနေကျရင်ပြန်စားတယ်စားချိန်ပဲပြောင်းပြီးဘာမှမပြောင်းလဲပဲနဲ့ကုံဆုံးတာကျွန်တော်တို့တခြားလတွေနဲ့မတူပဲတူပုံစံလေးပဲ꿰ွားတယ်ဆိုရင်ကျွန်တော်တို့ဒီလဟာကျွန်တော်တို့ဟေသာရဲ့တည်တန်းရရှိမဲ့လဖြစ်မှာမဟုတ်ဘူးကျွန်တော်တို့အနေနဲ့အထူးသတိထားရမယ်ဟိတာရဲ့တရားရှိဖို့အတွက်ဒီအချိန်လေးတွေကိုကျွန်တော်တို့အပြည့်အဝလုပ်ဖို့အတွက်ပြီးတော့ဒီလမှာကျွန်တော်တို့အနေနဲ့အဓိကယူရချက်နှစ်ခုထားရမယ်တစ်ခုကကျွန်တော်တို့ရဲ့ရူဟာနေပေါ့နော်အတွင်းပိုင်းအာမလ်ကောင်းဖို့အတွက်ကျွန်တော်အာမလ်တွေဘက်ကိုအပြည့်အဝအချိန်ပေးမယ်နောက်တစ်ခုကတာနာကိုအရင်ထက်ပိုတိအောင်ကျွန်တော်တို့ကြိုးစားမယ်အရင်ထက်ပိုတိအောင်ကျွန်တော်တို့တာနာကိုကြိုးစားလုပ်မယ်စာအုပ်စာပေဖတ်တဲ့အလုပ်ကိုလုပ်မယ်စာအုပ်စာပေကဘယ်လိုပြောပြောဖတ်တဲ့အကျင့်ကအရန်ကိုနည်းပါတယ်နော်အဲ့လိုမလုပ်ပါနဲ့စာအုပ်စာပေဖတ်တဲ့အလုပ်ကိုလုပ်ပါပြီးတော့ဟာလာစာအုပ်စာပေဖတ်လို့ပြင်းတဲ့ခါကျရင်လာကိုယ့်ရဲ့ကိုယ်လေးစားရတဲ့ပညာရှင်တွေရဲ့အစီအစဉ်နားထောင်တာတွေဘာတွေလုပ်ပါပြီးတော့ကျွန်တော်တို့ဟာလာဒီဖုန်းကိုတော့ဒီတာရမဇန်အစတည်းကနေကျွန်တော်တို့အပြည့်အဝပိတ်လိုက်တင်ပြီဖုန်းကိုတော့ကျွန်တော်တို့အများကြီးအချိန်ပေးလို့မရဘူးမဖြစ်မနေအသုံးချဖို့အတွက်ပဲကျွန်တော်ကောင်းတဲ့နေရာပဲအသုံးချဖို့ထားမယ်ဘာလို့ဆိုတော့ဒီမှာစပြီးဝင်လိုက်တာနဲ့ကို့အချိန်တွေကိုအများကြီးဖြုံးလိုက်ရမယ်အများကြီးဖြုံးပြမယ့်အရာဖြစ်တယ်ဖုန်းတစ်ချက်ကန်လိုက်တာနဲ့တနာရီလဲထိုးရတယ်နှစ်နာရီလဲထိုးရတယ်ဆိုတော့ကျွန်တော်တို့ဒီလောက်ဟိုစက္ကန့်တိုင်းတန်ဖိုးရှိတဲ့ဒီအချိန်တွေကကျွန်တော်ဖုန်းထဲမှာသွားလိုက်မယ်ဆိုတော့တကယ်ပဲနှမျောဖို့ကောင်းတယ်ကျွန်တော်ရမဇန်ကကျွန်တော်တို့ပြောင်းလဲမှုပေးမဲ့ရမဇန်ဖြစ်မှာမဟုတ်ဘူးဒါကြောင့်မလို့
phone အတက်နိုင်ဆုံး short တော့ပါ phone ကိုလုံးဝမတုံးရင်ပူတော်ကောင်းပါသေးတယ်အိမ်မှာစာအုပ်စာပေဝယ်ထားပါစာအုပ်စာပေဖတ်တဲ့လို့ပါတာလင်ကိုဖတ်တဲ့လို့လို့ပါအဲဒီနေရာမှာဂျမတ်ကပြောတဲ့အာမလ်ကအရန်ကောင်းပါတယ်တနေ့ကိုလောက်ရမယ့်တူးချင်းအာမလ်ရှေ့ရကိုလောက်ပါမနေ့မိုးလင်းတိုင်းကျွန်တော်တို့အလားပထမအဦးဆုံးကျွန်တော်နီယက်ကိုစမ်းစစ်ပါကျွန်တော်တို့အနေနဲ့အလားဘလို့ဒီလမှာငါတို့ဘလို့ကုန်ဆုံးခဲ့လဲတနေ့ကုန်ရောညအိပ်ပြီဆိုရင်လဲကျွန်တော်တို့စဉ်းစားပါငါဒီနေ့တနေ့ကုန်ဘလို့ကုန်ဆုံးခဲ့လဲဟာလာငါအနေနဲ့လှုပ်တင်တာတွေလှုပ်ပြီးလားဘာတွေမလှုပ်ပြီးသေးဘူးလဲကျွန်တော်မျိုးကိုယ်တိုင်ကိုငါတတ်မှတ်ထားတဲ့ဥစ္စာဖတ်ပြီးပြီလားအဲ့လိုပဲငါဇီကီတင်းသက်စွီတွေစိတ်ပြီးပြီလားဟာလာကုရ်အန်တီလာဝတ်တင်ကလှုပ်ပြီးပြီလားအာစသည်ဖြင့်မိမိရဲ့အာမလ်တွေပေါ့နော်တနေ့တာပြင်မပြင်ညစဉ်စမ်းစစ်ပါဘာတွေအတွက်လှုပ်နေရလဲအမေခိုင်းလို့လှုပ်နေရလားဒါမှမဟုတ်ယောက်ျားစုမှဆိုးဆိုးလှုပ်နေစသည်ဖြင့်အလားအတွက်တီးတန့်ပြောင်းနေရက်ကိုညစဉ်မနက် morning air ထားနဲ့ညမှာစမ်းစစ်ပါပြီးတော့တနေ့ကိုကျွန်တော်တို့လာ novel မမြဖတ်တဲ့အလုပ်ကိုလုပ်ပါဟာလာ novel ibadat တွေ ishraq ဖတ်မယ် charge ဖတ်မယ်အယောအဝါဝင်ဖတ်မယ်ဟာလာ tahajjud ဖတ်မယ်ဒီ namaz တွေနဲ့ဟာလာ salatu shukriya salatu tawba ဒီ namaz တွေနဲ့အလားထံကိုကျွန်တော်တို့အပြည့်အဝလဲတဲ့အလုပ်ကိုလုပ်မယ်နောက်ကျွန်တော်တို့လာနေ့စဉ်ဟာလာသင်ခန်းစာအသေးတစ်ခုကျွန်တော်တက်ရမယ်သင်ခန်းစာအသေးတစ်ခုကျွန်တော်သင်ရမယ်ဟာလာအချိန်တစ်ခုကျွန်တော်ကိုယ်ပိုင်ဟာလာလေ့လာတဲ့အလုပ်ကိုလုပ်မယ်ငါဒီနေ့ပါဖတ်မှာငါဒီနေ့တရားမွန်အကြောင်းဖတ်မှာလားငါဒီနေ့နမတ်အကြောင်းဖတ်မှာလားဒီနေ့ကဇွာနမတ်အကြောင်းဖတ်မှာလားဒီနေ့ဟလာနမတ်ရဲ့ဖရိုင်းတွေဖတ်မှာလားဒီနေ့ရိုဇာအကြောင်းဖတ်မှာလားဒီနေ့အေတီကပ်အကြောင်းဖတ်မှာလားစသည်ဖြင့်ဘယ်အခန်းကဏ္ဍဖတ်မလဲအဲ့ဒါကိုဒီနေ့ကိုသင်္ကန်းစာတစ်ခုဖတ်ဖို့အတွက်နီးရက်လုပ်ပြီးမှဖတ်တဲ့အလုပ်ကိုလုပ်ပါအဲ့လိုဘယ်စာအုပ်ဖတ်ပဲအလားအလားလာရှင်းကိုတတိယစီတဲ့စာအုပ်မိမိနှစ်သက်တဲ့စာအုပ်ဖတ်လို့ရတယ်နေ့စဉ်အဲ့ဒါကိုဖတ်တဲ့အလုပ်ပါနောက်ကျွန်တော်တို့တင်းသက်စွီကိုမနက်300ညနေ300စိတ်တဲ့အလုပ်ကိုလုပ်ပါနောက်ကျန်တော်မြတ်ကုရ်အန်တီလာဝတ်ကိုအများဆုံးအချိန်ကိုကျန်တော်မြတ်ကုရ်အန်ရဲ့တီလာဝတ်ထဲမှာကျွန်တော်တို့အသုံးချပါကျွန်တော်ဒီအလုပ်တွေလုပ်မယ်ဆိုရင်ဟဲ့လားကျွန်တော်တို့အတွက်တော်တော်ပဲဟိုပြောင်းလဲမှုတွေရလိမ့်မယ်နောက်တစ်ခုကျွန်တော်တို့ဟဲ့လားတာလီမှာအချိန်ပေးပါဟဲ့လားတေကျွန်တော်ဟဲ့လားမိကိုအိမ်မှာကိုတာလင်လုပ်တဲ့အလုပ်ကိုလုပ်ပါဟဲ့လားကိုအိမ်မှာလည်းတာလင်ဖတ်ပြတဲ့အလုပ်ကိုလုပ်ပါကိုကိုတိုင်းအပြန်လဲကိုကိုတိုင်းလည်းတူးချင်းတာလင်ကိုလေးလာပါnow ကျွန်တော်တို့လာဒွါရှိရှိတောင်းပါဒွါရှိရှိတောင်းပါဒွါဟိုကျွန်တော်တို့လာမနဲ့ဖကြေချိန်နဲ့ညနေအစွမ်းနဲ့မဂရစ်ကြာဆိုရင်ကျွန်တော်ဘာအလုံးမမလုပ်တော့နဲ့အီဘာဒတ်တွေကိုပဲလဲလိုက်တော့မနဲ့တာဟာဂျုအချိန်ကိုလည်းကျွန်တော်ဘာစောစောစီးစီးထားပြီးအီဘာဒတ်ထဲမှာအပြည့်အဝနဲ့အာကျွန်တော်တို့ဒီဒွါရှိရှိတောင်းတဲ့အလုပ်ကိုလုပ်ပါနောက်ကျွန်တော်ခစ်မတ်လုပ်ပါနော်မိမိရဲ့မိသားစုမှာဟာလာယောက်ျားတွေကမိမိတို့မိသားစုရဲ့ခစ်မတ်မှာအပြည့်အဝနေပါဟာလာသူတို့ကိုပေါ့ပေါအောင်ကိုညီပေးပါအမျိုးသမီးတွေကတော့အမျိုးသမီးတွေလည်းကိုယ့်ရဲ့အိမ်အတွက်အဲ့ဒါခေတ်မှတ်ထဲမှာရှိနေပါဆက်ပြုတ်တာကတော့သူ့အလုပ်ပဲငါ့အလုပ်ပဲဆိုပြီးမှအဲ့လိုခွဲခြားတဲ့အလုပ်ကိုမလုပ်ဘဲနဲ့သူလည်းအိမ်ဘာသက်ထဲမှာအမြန်ပါဝင်ရေးအတွက်အလုပ်တွေပြီးအောင်ကိုတက်နိုင်တဲ့ဘက်ကနေမှအပြေအဝကူညီပေးတဲ့အလုပ်ကိုလုပ်ပါဒီရှစ်ချက်လုပ်မယ်ဆိုရင်တနေ့စုံတနေ့ကုန်မှဒီရှစ်ချက်လုပ်မယ်ဆိုတော်တော်ကိုပြည့်စုံပါပြီနော်အဲ့ဒါကိုအလွယ်တကူမှတ်မယ်ဆိုရင်နုံ3လုံးတေတာ3လုံးခါတလုံးဓာတလုံးလို့မှတ်လို့ရတယ်ပထမကနီယက်ကိုစမ်းစစ်ရမယ်နောက်နယားစဘတ်လို့ခေါ်တဲ့သင်္ကန်းစာအသစ်ကိုနေ့စဉ်တက်ရမယ်၃နဝါဖီလ်ကိုကျွန်တော်တို့များများဖတ်ရမယ်နဝါနဖီလ်နမတ်တွေကိုကျွန်တော်တို့များများဖတ်ရမယ်နောက်တင်းသက်စဘီကိုကျွန်တော်တို့မနေ့300ညနေ300ကျွန်တော်တို့ရောက်အောင်စေးရမယ်ပြီးတော့ကျန်တော်မြတ်ကုရ်အန်တေလာဝတ်ကိုအချိန်မမှန်အချိန်အများဆုံးကိုဒီထဲမှာအသုံးချရမယ်နောက်ကျွန်တော်တို့ဒူအာရှိရှိတောင်းရမယ်နောက်ခစ်မတ်ကိုကျွန်တော်တို့လုပ်ရမယ်ဒါကိုနေ့စဉ်လုပ်သွားမယ်ဆိုရင်ကျွန်တော်တို့အနေနဲ့တော်တော်ပဲတနေ့တာမှာတော်တော်အဆင်ပြေတဲ့အချိန်ဖြစ်သွားပြီ။ဒါကြောင့်ဒီဟာနဲ့ပတ်သက်ပြီးဒီဟာကိုဘလို့တနေ့တာကုံဆုံးမလဲအဲ့ဒါကိုအချိန်စရာဆွဲပါ။ဟဲ့လားအရင်ကုံခဲတဲ့ရမဇန်တဲ့အခုပိုဒီဒီလဟာပိုကောင်းတဲ့ရမဇန်ဖြစ်အောင်ကျွန်တော်ကြိုးစားပါ။ဒီလဟာကျွန်တော်တို့ပြောင်းလဲမှုရအောင်ကျွန်တော်ကြိုးစားပါ။ကြိုးစားပြီးဒီလမှာပြောင်းလဲထားတဲ့ဟာတွေကိုကျွန်တော်တို့အရှိမဒီဇင်ဒဂီတစ်ခုလုံးမှာပြန်ပြီးမှမလျော့ပါအောင်အစ်ပြီးတာနဲ့လည်းပဲဒီဟာတွေကိုမပြောက်တော့အောင်ပြန်ပြီးထိန်းသိမ်းတဲ့အလုပ်ကိုလုပ်ပါတစ်နှစ်ပတ်လုံးဒီရဲ့အင်အားကိုယူပြီးမှရှေ့ဆက်တဲ့အလုပ်ကိုလုပ်ပါကိုယ်အလုပ်လည်းလုပ်ရမယ်စီးပွားရေးလည်းလုပ်ရမယ်ဒီတာနာလုပ်တွေလည်းလုပ်ရမယ်ဆိုအဲ့နှစ်ခုကြားထဲမှာအစဉ်ပြေပြေနဲ့လုပ်နိုင်ရေးအတွက်ဒီအချိန်စရားလေးနဲ့ကျွန်တော်လုပ်ပါပြီးတော့ရမဇန်တစ်ခုတည်းအမှလုပ်ရမှာမဟုတ်ဘူးရမဇန်ပြီးရင်လည်းပဲဒီတိုင်းမွတ်စလင်တယောက်ရဲ့ဇင်ဒဂီကတော့ကုံဆုံးရမှာဟုတ်တယ်ဆိုတော့ဒီမှာအားယူတဲ့သဘောမျိုးတာဘီယက်လုပ်တဲ့သဘောမျိုးဒီလဟာကိုယ့်ကိုပြုမြင်ပြောင်းဒီလရဲ့ဒီလကိုအကြောင်းခံပြီးပြောင်းလဲမှုရအောင်ကြိုးစားပြီးတစ်နှစ်ပတ်လုံးမွတ်စလင်တယောက်ရဲ့ဇင်ဒဂီကုံဆုံးဖို့အတွက်နီယက်ပြုပါအင်ရှာအလ္လာဟ်အလ္လာဟ်ရှင်ကျွန်တော်တို့ဒီရမဇန်ကုံဆုံးခြင်းကိုအတိတ်ပဲရှိတဲ့ဟာလာအလ္လာဟ်ရှင်နှစ်သက်တဲ့ကုံဆုံးခြင်းဒီအချက်တွေလုပ်မယ်ဆိုရင်ဖြစ်စီမှာပါအင်ရှာအလ္လာဟ်နောက်ပိုင်းဟာလာရမဇန်ရဲ့ရက်တွေရောက်လာပြီဆိုရင်သူ့ရဲ့လိုအပ်တဲ့လိုမျိုးအေဒီကဖရဲ့အကြောင်းတွေရှိတယ်လည်းတို့ကဒရဲအကြောင်းတွေရှိတယ်စသည်ဖြင့်ပုံမျှဝေပေးသွားဖို့ဆန္ဒရှိပါတယ်လိုရင်းလိုအပ်တဲ့လိုပေါ့နော်အလ္လာဟ်ရှင်ကျွန်တော်တို့အားလုံးကိုဟာလာရမဇန်လမြတ်မှာ
अल्लाह से नेत अमारे लोभी अल्लाह से निक नाइने तौफीद को आलोंग छिमे नमुबादे आमी आमी या रब्बल आलमी सुबहानअल्लाह व बिहम्दी सुबहानकअल्लाहुम्मा व बिहम्दिका अशहदु अल्ला इला इल्ला अंता अस्तगफिरुका व अतूबु इलैक। सो अखु अम्याई अपाई नपाई लो जनों रो प्यो भी सो लू खाऊ शौ दो मा चलो अच्छे उपयोग आम है ना नंबर टे जनरो अच्छे जिया सोया में रमजान बोलो को सो आम लोग हाउ अच्छे सोया में नंबर ने तुम्हारे ही सोलह लाख ना अधिक लोग खेल अलग ले गो जनो डीला मा लोग बोले जनो चूज आम है और नंबर ने जनो नियत को सांस आम है बाहर लोग लो अल्लाह तो बे जनो लोग बोले अल्लाह से नित्य पो वे लोग बोले अल्लाह से था या में सब अपनी को अपनी वो म्यो को भी लोग बोले जनो चूज आम है फिर जनो में कुरान तिलावत मा अच्छे म्याजू को में जनो अलू उठाने रे मा जनो अल्लाह पवन चिंग जनो ची दे लोग लो में भी रो चुनो रो रोजा रोजा वो ये तो उसे लो मैं भी आऊँ था बोल रहे चुनो रो चूसा में भी रो न्याम आ चुनो रो वाला तरावी नमाज ने ताहजू नमाज को चुनो रो अप्पी हुआ ने अच्छे म्याई अच्छे भी बोल रहे चुनो रो चूसा में दाव लो में भी रो तन्ने दा आमर शिकु चुनो रो नेज़ लो दो में हला नेज़ नियत गुजान से मैं नेज़ नवाफिल फम नेज़ नफिल में मैं फम मैं नेज़ हला तेंगन दा अति तो फूट मैं नेज़ तीन दस भी मन तो या ने तो या सही में हलो वचन में कुरान को तिलावत म्या म्या लो में हलो दुआ शशी टाओ में नेज़ भी रो हला बिदाज भी खेत में गोलो में टीचर दे रमजान लो फूट चूजा वा इंशाल्लाह अल्लाह से चनो रो दी रमजान पुखाओ ने रमजान फिर चनो रो दी सीजन ने पी लो पी मा फिर बारे سبحان اللہ و بحمدہ سبحانک اللہم و بحمدہ اشہد اللہ الہ الا انت استغفرک و اتوب الیک।